င်္ဂလာပါခေါင်းသားများအားလုံးစိတ်ချမ်းသာရင်ကိုယ်ယူကြပါခြင်းနဲ့ရှိကြပါစေဒီနေ့ကျွန်တော်ပြောပေးချင်တာမြေဒီခုနှစ်မှာမွေမွေအော်တိုဘားလ22ရက်နေ့မွေသူတွေရဲ့ဘဝကံကြမ္မာအဆိုးကောင်းလေးတည်တည်တိုက်တဲ့အကြောင်းအရာတွေဘဝဖြတ်တန်းမှုပုံစံတွေပြောပေးချင်တာဖြစ်တယ်ဒီနေ့မွေတဲ့သူတော်တော်များများကဘဝကြီးကိုပျော်ပျော်ရွှင်ရွှင်လေးအေးအေးချမ်းချမ်းလေးနဲ့ဖြတ်တန်းနေတယ်ဒါကြောင့်သူတို့ရင်ထဲမှာအလေးကြီးတွေကိုမထည့်တာဘူးအမြဲတမ်းလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနေတတ်တယ်ဒါကြောင့်ပဲတော်တော်များများဒီနေ့မွေးတဲ့သူတွေကသဘောထားကြီးကြတာတွေ့ရတယ်။ဒါကြောင့်ပဲဘေးလူတွေကကိုယ့်အကျင့်ဟာဒီလူကဘာမှလည်းအလေးမထားဘူးပေါ့ပေါ့တန်တန်နဲ့တွေးပါတယ်လို့ထင်ထင်နေမယ်။မှန်မှန်တော့ကိုကိုတိုင်ကဘဝကြီးကိုပေါ့ပေါ့ပါပါနဲ့ပျော်ပျော်ရွှင်ရွှင်ဖြတ်တန်းလို့လေစိတ်ဆန္ဒကြောင့်အဲ့လိုဖြစ်တာပါ။ကောင်းတာတစ်ခုကဒီနေ့မွေးတဲ့သူတွေကဖြတ်ထိုးညံသိပ်ကောင်းတယ်တဲ့။ဟာတညံရွှင်ကြတဲ့သူတွေဖြစ်တွေ့ရတယ်။အရေးအကြောင်းကြုံလာပြီဆိုရင်ရဲရင်တဲ့ထက်မြက်တဲ့ရဲစွမ်းတက်သည့်နဲ့ပြည့်စုံတဲ့သူတွေဖြစ်တယ်။ဒါကြောင့်ပဲခေါင်းဆောင်တွေဥဆောင်ဥရလောရတဲ့နေရာတွေမှာလည်းတော့ပါတယ်။တကယ်မလိုအပ်ဘူးဆိုရင်တော့ဘဝအီးမှာမထင်မရှားလေးနဲ့အေးအေးချမ်းချမ်းလေးတကယ်ကိုဟိုကွက်ရက်လိုက်ပေါ့ဗျာငြင်းချမ်းတဲ့ဘဝလေးကိုတိဆောက်လို့ပြီးတော့ထင်ပေါ်လို့စိတ်သိမရှိဘူးဗျာ။ငါ့ကိုလူသိများစေချင်တာဆယ်လီဖြစ်ချင်တာအဲ့လိုစိတ်မျိုးမရှိကြတဲ့သူတွေတွေ့ရတယ်ပြီးတော့အားသာကြတခုကအမြဲတမ်းပညာကိုလှောက်ရထားတတ်တယ်ကြောင်လက်တဲ့ဖွတ်ထားတယ်ပေါ့ဗျာတိတယ်ဆိုရင်ဟာငါတိတယ်ငါတက်တယ်ဆိုပြီးသူများကိုလိုက်ကြွားဝါနေတာမရှိဘူးကိုတိတာကိုကိုရင်ထဲမှာထားတဲ့သူတွေအဖြစ်တွေ့ရတယ်တခုအားနေချက်ကလုံးဝခေါင်းမာတယ်ဗျခေါင်းရမ်းမာတယ်တခုခုကိုလုံးမယ်လို့ဆုံးဖြတ်တယ်ဘလူလာဖြတ်ဖြတ်မရတော့ဘူးအဲ့တော့ကိုခေါင်းမာတဲ့ကိစ္စကကို့အတွက်ဒုက္ခဖြစ်နိုင်တဲ့ဟာဆိုရင်ကို့ဘဝကြီးရပါရွက်ဆောင်သွားနိုင်တယ်။ဒါကြောင့်အရှုပ်ကိစ္စတွေမှာလိုက်ရောညီထွေလေးရှိဖို့တော့လိုတယ်။ခေါင်းမာလုံးအာကြည့်တာဘု து စကားမှနားမထောင်တော့တာဒီလိုမျိုးတွေဖြစ်တတ်တဲ့စိတ်လေးကိုပြင်နိုင်ရင်သိတ်ကောင်းပါတယ်။မူလအနေထားအရသဘောထားကြီးတယ်ဆိုပေမဲ့သူ့ကိုလာပြီးတော့တိုက်ခိုက်လာမယ်ဆိုရင်တော့စိတ်ရောကိုယ်ပါအညှိုးတကြီးနဲ့ပြန်လဲတိုက်ခိုက်တတ်တဲ့လူတွေဖြစ်တွေ့ရတယ်။ဘဝကြီးမှာအငိမ်အထိုင်အလုပ်တွေထက်အမြဲတမ်းလှုပ်ရှားသွားလာနေရတဲ့လုပ်ငန်းမျိုးတွေလုပ်တဲ့နေကိုကကိုပိုင်အိမ်ဆိုင်လေးဖွင့်ထားတဲ့ဆိုရင်တော့မှပစ္စည်းဝယ်တာမျိုးဈေးဝယ်တာမျိုးသွားနေရတဲ့အလုပ်တွေကိုကိုလုပ်ပါထိုင်နေရတဲ့အလုပ်တော့မှသွားနေရတဲ့အလုပ်တွေရှံကြံဖန်ပြီးလုပ်မှာဘဝကြီးကအဆင်ပြေတတ်တယ်အရန်ငိမ်လုံးအားကြီးတဲ့အလုပ်တွေနဲ့တိတ်ပြီးအဆင်မပြေကြဘူးဒါကြောင့်ကုန်တယ်စီးပွားတွေအဝေးသွားရောက်လုပ်ကင်တာတွေနိုင်ငံရေးအခြားသွားပြီးစီးပွားရှာတာမျိုးတွေကဘဝမှာပို့ပြီးတော့ကောင်းတယ်လို့ကျွန်တော်တို့ဖော်ပြနေရတွေ့ရတယ်ဒီနေ့မွေးသူကအကြံစီကြီးကြတယ်စကားပြောဆိုကောင်းပါတယ်အပေါင်းအသင်းဆန့်တယ်အမြဲတမ်းလေးလေးကန်ကန်မဟုတ်ဘူးအလင်းမြန်ဖြက်လန့်နေတယ်ကျမရေးတော့ကံကောင်းကျင်တယ်ဆိုရင်လည်းအသီးရွက်ကိုများများစားသင့်တဲ့သူတွေအဖြစ်ဒီနေ့မိုးတဲ့သူတွေကိုတွေ့ရတယ်။အားသာချက်တစ်ခုကဘဝမှာမိသားစုအတွင်းမှာဖိနှိပ်တခံရတာချုပ်ချက်ခံရတာတယောက်ယောက်ကအစင်မပြေဖြစ်နေရင်ဘလို့ကူညီပြီးဖြည့်ရှင်းပေးရမလဲဆိုတဲ့စိတ်မျိုးနဲ့ကူညီတတ်တယ်။ဒါကြောင့်မိသားစုဝင်ထဲမှာဒီနေ့မိုးတဲ့သူတွေပါတယ်ဆိုရင်အခက်အခဲတွေရှိနေရင်သူတို့တတ်နိုင်တဲ့အစွမ်းအားနဲ့ကူညီပေးတတ်ကြတဲ့လူမျိုးတွေ့ရတယ်။အစစအရာရာခေါင်းဆောင်လိုစိတ်၊ကူညီပေးလိုစိတ်၊ဥဆောင်လိုစိတ်ရှိတဲ့ဟာမျိုးတွေတွေ့ရတယ်။ဒီနေ့မွေးတဲ့သူတော်တော်များများကမိခင်တို့လိုအမတို့လိုအဖွားတို့လိုကြီးတော်ကြီးတို့လိုဒါဆိုအမျိုးသမီးအကြီးအကဲတွေရဲ့ချစ်ခင်မှုသူတို့တွေရဲ့ဩဇာလွှမ်းမိုးမှုသူတို့တွေစီကအမွေအနှစ်ရရှိမှုဒီလိုမျိုးကံတွေကျွန်တော်တို့တွေ့ရတယ်။ဘဝတစ်လျှောက်လုံးမှာစိတ်ချမ်းသာအောင်ကိုယ့်အကိုအေးအေးချမ်းချမ်းလေးဖြတ်တန်းမယ်ဆိုရင်ဘဝကြီးကပူပြီးနေပြောစရာကောင်းတယ်ဆိုတဲ့အနေအထားမျိုးတွေ့ရတယ်။ကိုကျင့်တီလာကိုစောက်ထိန်နိုင်မယ်ဆိုရင်ပို့ပြီးအားရစရာကောင်းတဲ့အနေအထားမျိုးဒီနေ့မွေးတဲ့သူတွေမှာတွေ့ရတယ်။ဒီနေ့မွေးတဲ့သူတွေတွေနဲ့အလုတ်အကင်တွေနဲ့စီးပွားရေးတွေနဲ့ဘလို့ဆောင်ရွက်တင်လဲဆိုတော့အဓိကကတော့အလုတ်တွေမကြခဏမပြောင်းနဲ့ဗျ။နောက်ငယ်ရွယ်စဉ်လုပ်ငန်းဝင်ဝင်ကာစခဏခဏပြောင်းတာကိုလက်ခံလို့ရတယ်။အရွယ်ရောက်လာရင်ခဏခဏမပြောင်းနဲ့မိမိဘာလုပ်ချင်လဲဆိုတာကိုကြည့်ပြီးတော့တစ်ခုခုဇောက်ချလုပ်ပါလို့ကျွန်တော်တို့မှားလို့ပါတယ်ဒါလေးကကို့အတွက်အရေးကြီးတဲ့အချက်ပါဒါအပြင်စီးပွားရေးမှာအတက်အကျဘဝအချိုးအကွေ့တွေကဘဝမှာ၄ချိန်လောက်အပြောင်းအလဲဖြစ်တယ်တက်သွားလိုက်ကျသွားလိုက်ညံ့သွားလိုက်ဆိုတဲ့ဟာမျိုးဒီလိုဟာမျိုးကိုတော့ကိုကိုယ်တိုင်သတိထားပြီးတော့စင်ကျင်တက်ဖို့တော့လိုတာပေါ့ဗျာအော်တိုဘားလ22ရက်နေ့မွေးသူတွေအတွက်အချိုးပေးတဲ့
ကနန်းက13ခိုးပြီးပြီးတော့အကျိုးပေးတဲ့အယောင်ကအနီရောင်ဆင်ဆွဲရောင်ပြီးလဲပြီးတော့အယောင်တွေ3-4မျိုးရောထားတဲ့ရောရှက်အယောင်တွေကဒီနေ့မွေးတဲ့သူတွေအတွက်အကျိုးပေးတဲ့အယောင်တွေဖြစ်တယ်ဒီနေ့မှာအောင်မြင်ကြော်ကြားတဲ့လူတွေကအိန္ဒိယမင်းသမီးပရင်နီတီချိုပရာရှိမယ်မင်းသားဂျက်ဂိုဘလန်ရှိမယ်ဒီလိုလူမျိုးတွေကအောင်မြင်ကြော်ကြားတဲ့သူတွေအဖြစ်တွေ့ရပါတယ်အော်တိုဘာလ22ရက်နေ့မွေးတဲ့သူတွေအားလုံးပျော်ရွှင်တဲ့အောင်မြင်တဲ့တိုးတက်ကြီးဝါတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေဗျာ